မြန်မာနိုင်ငံမှာရှိတဲ့တရုတ်စီမံခိန်းတွေမထိခိုက်ဖို့တိုက်ပွဲတွေရပ်ပြီးဆက်ဆက်ဆွေးနွေးဖို့တရုတ်နိုင်ငံကတောင်းဆိုခဲ့ပြီး MNDAA DNLA AA မြောက်ပိုင်းသုံးဘွဲ့နဲ့ PDF တို့ရဲ့ကျဲပြန့်လာတဲ့တိုက်ခိုက်မှုတွေနဲ့ဆက်ဆက်ပြီးတရုတ်စီမံခိန်းတွေရဲ့နစ်နာနိုင်မှုဟာခံမှန်းချေအမေရိကန်ဒေါ်လာ10ဘီလီယံကျော်ရှိနိုင်တယ်လို့သိရပါဗျ။မြန်မာနိုင်ငံမြောက်ပိုင်းအခြေအနေကိုအနီးကပ်စောင့်ကြည့်နေပြီးနေဆက်လုံခြုံရေးတရုတ်စီမံခိန်းတွေနဲ့နေဆက်ဒေသနေထိုင်သူတွေမထိခိုက်ဖို့သက်ဆိုင်ရာအဖွဲ့အစည်းတွေဆက်ဆက်ဆွေးနွေးတာနဲ့တိုက်ပွဲရဲတမ်းမှုတရုတ်နိုင်ငံကတောင်းဆိုထားကြောင်းတရုတ်နိုင်ငံကြားဝင်ကြီးဌာနပြောခွင့်ရပုဂ္ဂိုလ် Mrs. Morning ကပြောကြားခဲ့ပါတယ်။ဇော်လိုင်25ရက်ကပြုလုပ်တဲ့တရုတ်နိုင်ငံကြားဝင်ကြီးဌာနရဲ့ပုံမှန်သတင်းစာရှင်းလင်းပွဲမှာရှမ်းပြည်နယ်မြောက်ပိုင်းလာရှိုးတိုက်ပွဲအခြေအနေတွေနဲ့ပတ်သက်ပြီးမေးမြန်းမှုအပေါ် Mrs. Morning ကအခုလိုပြောကြားခဲ့တာဖြစ်ပါတယ်။တရုတ်ဟာမြန်မာပြည်မြောက်ပိုင်းအခြေအနေကိုအနီးကပ်စောင့်ကြည့်နေပါတယ်။အထူးသဖြင့်တရုတ်နယ်စပ်ဒေသရဲ့လုံခြုံရေးတရုတ်စီမံကိန်းတွေနဲ့နယ်စပ်ဒေသမှာနေထိုင်သူတွေမထိခိုက်စေဖို့အတွက်မြန်မာနိုင်ငံကသက်ဆိုင်ရာအဖွဲ့အစည်းတွေဆက်ဆက်ဆွေးနွေးတာတွေလုပ်ဖို့တိုက်ပွဲတွေအတက်နိုင်ဆုံးမြန်မြန်ရပ်ဖို့အငင်းပွားမှုတွေကိုငြိမ်းချမ်းတဲ့နည်းလမ်းနဲ့ဖြေရှင်းဖို့အခြေအနေတင်းမာမှုကိုရှင်းချဖို့ကျွန်တော်တို့တောင်းဆိုထားပါတယ်ငြိမ်းချမ်းရေးအတွက်ဆွေးနွေးတာတွေကိုတရုတ်နိုင်ငံကဆက်လုပ်သွားမှာဖြစ်ပါတယ်အပြည့်အခက်ရစဲရင်းနဲ့ငြိမ်းချမ်းရေးဆွေးနွေးပွဲတွေရဲ့အချိန်ဟုန်ကိုဆက်လက်ထိန်းသိမ်းထားဖို့မြန်မာပြည်မြောက်ပိုင်းကိုတရုတ်ကဆက်လက်တိုက်တွန်းနေပါတယ်လို့၎င်းကပြောပါတယ်။လက်ရှိ2029စစ်ဆင်ရေးရဲ့ဒုတိယပိုင်းလို့ဆိုပြီးမြောက်ပိုင်းသုံးဖွဲ့ရဲ့တိုက်ခိုက်မှုတွေဟာတရုတ်ရဲ့စီမံကိန်းလုပ်ငန်းတွေရှိရာမြန်မာနိုင်ငံအလဲပိုင်းတလျှောက်ကိုဖျက်ပြီးကုမင်းကနေကြောက်ဖြူစီမံကိန်းတလျှောက်အထိနေမြေဒေသတွေမှာစစ်ပွဲတွေကျင်းပနေတယ်လို့ဖြစ်နေပါတယ်။MNDAA ဟာလာရှိုးမြို့နယ်အနီးတစ်ဝိုက်ကိုတိုက်ခိုက်မှုတွေပြုလုပ်နေပြီး TNLA က PDF တွေနဲ့ပေါင်းပြီးကြောင်မဲနောင်ချိုမန္တလေးတိုင်းအတွင်းမှာရှိတဲ့မိုးကုတ်အထက်တိုက်ခိုက်ထိန်းချုပ်မှုတွေပြုလုပ်ဖို့ကြိုးပမ်းလျက်ရှိပါတယ်။ AA အနေနဲ့လည်းရခိုင်ပြည်နယ်အနှံ့အပြားမှာတိုက်ပွဲတွေပေါ်ဆောင်ပြီးတရုတ်စီမံကိန်းကြီးဖြစ်တဲ့ကြောက်ဖြူအထက်ထိန်းချုပ်နိုင်ဖို့ကျေပြန့်တဲ့စစ်ပွဲပေါ်ဆောင်မှုတွေလှုပ်ဆောင်နေတာကိုတွေ့ရပါတယ်။ဒါအပြင် PDF နဲ့ပူးပေါင်းအဖွဲ့တွေကလည်းရှမ်းမန်းစစ်စင်ရေးလို့ခေါ်ဆိုကမန္တလေးတိုင်းနဲ့စကိုင်းတိုင်းတဝိုက်မှာတိုက်ပွဲတွေပေါ်ဆောင်လျက်ရှိပြီးအဲ့ဒီဒေသတွေမှာတရုတ်စီမံကိန်းတချို့ဖြစ်တဲ့ FRB လက်မြေစက်ရုံ၊တကောင်းနေကဲစက်ရုံအထိတိုက်ပွဲတွေကူးစက်ပြန့်နှံ့နေလျက်ရှိပါတယ်။လက်ရှိအချိန်မှာမြောက်ပိုင်းသုံးဘွဲ့နဲ့ပူးပေါင်းအဖွဲ့တွေအနေနဲ့ကျယ်ပြန့်တဲ့ထိုးစစ်ဆင်မှုတွေကိုပေါ်ဆောင်နေမှုကိုကြည့်ပါကတရုတ်ရဲ့ BRI စီမံကိန်းတဘာဝတံငွေပိုင်လိုက်စီမံကိန်း၊ရေအားလျက်စစ်စီမံကိန်းနဲ့တခြားစီမံကိန်းတွေတလျှောက်နေမြေတွေမှာအဓိကဖြစ်ပွားနေပြီးအဲ့ဒီအတွက်တရုတ်အနေနဲ့ဆုံးရှုံးမှုဒေါ်လာ10ဘီလီယံကျော်ခန့်ရှိလာနိုင်တယ်လို့သုံးသပ်မှုတွေရှိနေပါတယ်။2024ခုနှစ်ဇွန်လကုန်စည်းရင်းတွေအရမြန်မာနိုင်ငံအတွင်းတရုတ်နိုင်ငံရဲ့ရင်းနှီးမြှုပ်နှံမှုလုပ်ငန်းပေါင်း600ဝန်းကျင်ပမာဏအားဖြင့်အမေရိကန်ဒေါ်လာ 21.993 ဘီလီယံတန်ဖိုးရှိပြီးစုစုပေါင်းနိုင်ငံခြားရင်းနှီးမြှုပ်နှံမှုပမာဏရဲ့23ရာခိုင်နှုန်းကျော်ရှိကတရုတ်ရဲ့ရင်းနှီးမြှုပ်နှံမှုဟာလျှက်စစ်ကဏ္ဍမှာအများဆုံးဝင်ရောက်ထားပါတယ်။အဲဒီစီမံကိန်းတွေအနက်ကြောက်ဖြူအထူးစည်းဝါးရေးဆောင်တဲ့ရင်းနှီးစီမံကိန်းဟာပထမအဆင့်အတွက်ရင်းနှီးမြှုပ်နှံမှုပမာဏဒေါ်လာ 1.3 ဘီလီယံကျော်ရှိပြီးစုစုပေါင်းရင်းနှီးမြှုပ်နှံမှုတန်ဖိုးဟာအမေရိကန်ဒေါ်လာ 9 ဘီလီယံကျော်ခန့်ရှိပါတယ်။အခုတိုက်ပွဲတွေပေါ်ဆောင်ပြီးနေမြေတွေထိန်းချုပ်ရယူဖို့လုပ်နေတဲ့မြောက်ပိုင်းသုံးဘွဲ့ရောတခြားအဖွဲ့တွေရောသူတို့ရဲ့လက်နက်တွေရဲ့အများစု90ရာခိုင်နှုန်းကတရုတ်ထုတ်ဒါမှမဟုတ်တရုတ်နည်းပညာအများစုပါတဲ့လက်နက်တွေဖြစ်တယ်အထူးသဖြင့်မြောက်ပိုင်းသုံးဘွဲ့လက်နက်တွေကဝါလက်နက်စစ်ရုံတွေကတဆင့်တိုက်ရိုက်ဒါမှမဟုတ်သွေဝိုက်ပြီးတရုတ်ထောက်ပံ့မှုကနေလာတဲ့လက်နက်တွေပဲဖြစ်တယ်ဒီလက်နက်တွေကြောင့်ပဲဖြစ်ပွားတဲ့စစ်ပွဲတွေကြောင့်တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုဟာအတိုင်းအဆမရှိဆုံးရှုံးသွားနိုင်တဲ့အခြေအနေနဲ့ကြုံတွေ့နေရတယ်ဝါလက်နက်စစ်ရုံ6ရုံဝါကတဆင့်ထောက်ပံ့နေတာပေါ့ဝါကအဓိကအခုတိုက်ပွဲတွေအားလုံးရဲ့လက်နက်ကင်အဖွဲ့တွေအားလုံးကိုထောက်ပံ့ဖို့ဝါစက်ယုံနဲ့ KIA စက်ယုံပေါ့အထူးသဖြင့်ဝါစက်ယုံကနေအခုတိုက်ပွဲတွေမှာသုံးနေတဲ့လက်နက်ရဲ့80ရာခိုင်နှုန်းကလာတာဖြစ်တယ်။ဒါကြောင့်တရုတ်နိုင်ငံကသူ့ရဲ့မူဝါဒတွေပြောင်းပြီးဝါကိုသာလက်နက်ထိန်းချုပ်မှုတွေလုပ်ရင်သူ့ရဲ့ရင်းနှီးမြှုပ်နှံမှုတွေဆုံးရှုံးမှုတက်တာသွားနိုင်တယ်။မဟုတ်ဘူးဆိုရင်တော့စစ်ပွဲကအတိုင်းအဆမရှိဆုံးရှုံးမှုတွေကအတိုင်းအဆမရှိဖြစ်သွားနိုင်တယ်။ပြီးတော့ရင်းနှီးမြှုပ်နှံမှုတွေကထပ်တက်လာမှာမဟုတ်တော့ဘူး။ထပ်ပြီးတော့လည်းနှစ်ပေါင်း20လောက်အထိစစ်ကရှည်ခဲ့ရင်ပြည်တွင်းစစ်တစ်ခုလိုကျယ်ပြန့်ပြီးဖြစ်သွားရင်ဒီလက်နက်ရဲ့ကျယ်ပြန့်မှုတွေကတရုတ်ရဲ့မူဝါဒပေါ်မှာပဲမူတည်လိမ့်မယ်။ဒါကြောင့်မြန်မာပြည်တွင်းစစ်အတွင်းတရုတ်နိုင်ငံဆုံးရှုံးမှုတွေဟာဒီစစ်ပွဲပဋိပက္ခမှာပါဝင်သူတွေထက်တရုတ်နိုင်ငံရဲ့လက်နက်ထိန်းချုပ်မှုမူဝါဒပေါ်မှာပဲမူတည်နေတယ်။
တရုတ်ရဲ့ယင်းနှမြုံနယ်မှုဆုံးရှုံးမှုတွေဟာလက်ရှိတိုက်ခိုက်နေတဲ့လက်နက်ကိုင်အဖွဲ့တွေရောတပ်မတော်အပေါ်မှာရောမူတည်ခြင်းမရှိဘဲနဲ့ဝါကတဆင့်လက်နက်ထိန်းချုပ်နိုင်မှုရှိမရှိအပေါ်မှာပဲမူတည်ရလို့သုံးသပ်တယ်အဲ့လိုမထိန်းချုပ်နိုင်ရင်တော့စစ်ပွဲတွေကပုံမိုကျပြက်ပြင်းထန်ပြီးတော့ရှေ့ကြပွဲရှိတယ်။ဒါဆိုရင်တော့တရုတ်ရဲ့ရင်းနှီးမြှုပ်နှံမှုတွေဆုံးရှုံးသွားမဲ့အနေနဲ့ရင်ဆိုင်ရမယ့်အပြင်တရုတ်နိုင်ငံအတွက်လည်းအဲ့ဒီရဲ့အကျိုးဆက်တွေကိုပုံမိုကျပြက်စွာကြုံတွေ့ခံစားရပွဲရှိပါတယ်လို့နိုင်ငံရေးလေးလာသုံးသပ်သူတို့ကပြောမြောက်ပိုင်းသုံးမွေဟာ2023ခုနှစ်အောက်တိုဘာ28ရက်ကစတင်ပြီး2029စစ်စင်ရေးလို့အမည်ပေးထားတဲ့စစ်စင်ရေးကိုပြုလုပ်ခဲ့ပြီးရှမ်းပြည်နယ်မြောက်ပိုင်းမှာရှိတဲ့လုံခြုံရေးစခန်းတွေကိုတိုက်ခိုက်ခဲ့ရာတိုက်ပွဲကြီးငယ်တွေဖြစ်ပွားခဲ့ပြီးတရုတ်နိုင်ငံကရှမ်းမြောက်တိုက်ပွဲတွေနဲ့ပတ်သက်ပြီးနေဆက်ဒေသတည်ငြိမ်အေးချမ်းရေးကိုထိန်းသိမ်းမှုနဲ့အမြန်ဆုံးအပြစ်ခတ်ရဲစဲပြီးနှစ်ဖက်တွေ့ဆုံဆွေးနွေးဖို့တိုက်တွန်းခဲ့ပြီးတဲ့နောက်၎င်းတို့ရဲ့ဂျာဝင်ဆောင်ရွက်မှုနဲ့နာဆာကရဲ့ကိုယ်စားလှယ်အဖွဲ့နဲ့မြောက်ပိုင်းမဟာမိတ်သုံးဘွဲ့တို့ဟာတွေ့ဆုံဆွေးနွေးမှုတွေပြုလုပ်ခဲ့ပြီး2024ဇန်နဝါရီလအတွင်းအပြစ်ခတ်ရဲစဲရေးသဘောတူညီခဲ့တာဖြစ်ပါတယ်။အဲဒီနောက်2024ခုနှစ်ဇွန်လ28ရက်ကစတင်ပြီး2029စစ်စင်ရေးဒုတိယပိုင်းပြန်စတယ်လို့ဆိုပြီး TNLA အဖွဲ့ကမိုးကုတ်၊နောင်ချိုကြောင်မဲတီဘောမှ၎င်း TNLA နဲ့ပူးပေါင်းထားတဲ့ MDYPDF ကမတရားဆင်ကူးမှ၎င်းဇွန်လ3ရက်ကစတင်ပြီး MNDAA အဖွဲ့နဲ့ပူးပေါင်းအဖွဲ့ကလာရှိုးမြို့ကိုဝင်ရောက်တိုက်ခိုက်ခဲ့ရာဇွန်လ26ရက်အထိအဲဒီဒေသတွေမှာတိုက်ပွဲတွေဖြစ်ပွားလျက်ရှိပါတယ်2029စစ်စင်ရေးဒုတိယပိုင်းအမည်နဲ့ဖော်ဆောင်လာတဲ့တိုက်ပွဲကာလအတွင်း TNLA နဲ့ပူးပေါင်းထားတဲ့ MPYPDF ဟာမန္တလေးတိုင်းဒေသကြီးမတရားမျိုးနယ်အတွင်းတိုက်ခိုက်မှုတွေပြုလုပ်ရမှာတရုတ်နိုင်ငံရင်းနှီးမြှုပ်နှံမှုပါဝင်တဲ့ FRB လက်မြေစစ်ရုံစီမံကိန်းမှာရှိတဲ့လုံခြုံရေးစခန်းကိုဝင်ရောက်တိုက်ခိုက်မှုတွေပြုလုပ်ခဲ့တဲ့အတွက်တိုက်ပွဲအတွင်းစစ်ရုံမှာရှိတဲ့အဆောက်အုံတွေထိခိုက်ပျက်စီးမှုရှိခဲ့တယ်လို့သိရပါတယ်အဲ့လိုတိုက်ခိုက်မှုအတွင်းစစ်ရုံမှာရှိတဲ့အဆောက်အုံတလုံးမိလောင်မှုအပေါ်စီမံကိန်းမှာလုံခြုံရေးတပ်စခန်းတွေတပ်ဖွဲ့ဝင်တွေကစုခွာစင်မှာမီးရှို့ခဲ့တာဖြစ်တယ်လို့ MDYPDF ကစွပ်စွဲထားပါတယ်။ဒါ့အပြင်စကိုင်းတိုင်းဒေသကြီးထိကြိုင်မြို့နယ်မှာရှိတဲ့တရုတ်နိုင်ငံရင်းနှီးမြှုပ်နှံမှုစီမံကိန်းတစ်ခုဖြစ်တဲ့ဒကောင်းနီကဲစစ်ရုံကိုလည်း PDF တွေဝင်ရောက်နေရာယူမှုတွေရှိနေရလို့ဆိုပါတယ်။ဒကောင်းနီကဲစစ်ရုံဟာ2022ခုနှစ်ဇန်နဝါရီလအတွင်းကစစ်ရုံကိုသွေတန်းထားတဲ့လျှက်စစ်တာဝါရိုင်3တိုင်မိုင်းပေါက်ခွဲဖျက်ဆီးခံခဲ့ရတာဖြစ်ပါတယ်။2029စစ်စင်ရေးပထမပိုင်းကာလအတွင်းကြောင်မဲမြို့နယ်မှာရှိတဲ့ကြောက်ဖြူကိုမင်းရေနံပိုင်လိုင်းထိန်းချုပ်စခန်းအဆောက်အုံအတွင်း TNLA နဲ့ PDF တွေကဝင်ရောက်နေထိုင်ခဲ့ပြီးအဆောက်အုံမှာထိခိုက်ပျက်စီးမှုတချို့ဖြစ်ပေါ်ခဲ့တာလည်းဖြစ်ပါတယ်။